င်္ဂလာပါမြစ်နာတည်တင်းချန်နယ်ရဲ့ရေဒီယိုအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီကနေ့ဖေဖော်ဝါရီလ17ရက်နေ့နောက်ဆုံးရရှိထားတဲ့ကချင်ပြည်နယ်တည်တင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဟိုပင်မြို့နယ်နမ်ရင်ချောင်းတစ်ဖက်ကန်းကိုညနေ9နာရီခွဲအချိန်ကစလို့ဖျက်တမ်းသွားလာတာလုံးဝမပြုလုပ်ဖို့ Open PDF ကဒီကနေ့တတိပေးထုတ်ပြန်လိုက်ပါတယ်စံပြန်ကျေးရွာမှာလက်နက်ကြီးတံတွေကြားနေရဆဲဖြစ်ပြီးဒေတာခံစစ်ဆောင်ပြည်သူတွေဟာရွာထဲမှာပြန်နိုင်ဒေတာကြောင့်စားရေးတောက်ရေးပုံမခက်ခဲလာမှာကိုစိုးရိမ်နေကြပါတယ်။ဒီကနေ့ကျင်းပတဲ့ MMA 1 Championship Bad Blood Poison မှာ Chin Fighter တရဲ့ချမ်းအဝါကပ်ပြတတိပေးခံရပြီးနောက်အနိုင်အရှုံးမရှိဘဲပွဲပြီးခဲ့ပါတယ်။စတဲ့တတိယတွင်အပြင်ဟိုပင်မြို့မှာစစ်ကောင်စီနဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့ဖြစ်ပွားခဲ့တဲ့တိုက်ပွဲအကြောင်းတွေကိုနားဆင်ရမှာပါ။ကချင်ပြည်နယ်ဟိုပင်မြို့နယ်နမ်ရင်ချောင်းတစ်ဖက်ကန်းကိုညနေ9နာရီခွဲအချိန်ကစလို့လုံးဝဖျက်တမ်းသွားလာတာမပြုတ်လောက်ချဖို့ဟိုပင်ပြည်သူကာကွယ်ရေးတပ်ဖွဲ့ကဒီကနေ့မှတတိပေးထုတ်ပြန်လိုက်ပါတယ်။နမ်ရင်ချောင်းတစ်ဖက်ကန်းမှာလေယာလုတ်ကိုင်းသူတွေအပါအဝင်မိဘပြည်သူတွေအနေနဲ့ချောင်းတစ်ဖက်ကန်းကိုမသွားလာချဖို့စစ်ကောင်စီရင်တန်းတွေနဲ့အနီးကပ်မနေချဖို့ကိုအထူးတတိပေးထုတ်ပြန်လိုက်တာဖြစ်ပါတယ်။ဟိုပင် PDF ရဲ့တတိပေးထုတ်ပြန်ချက်တွေကိုလိုက်နာခြင်းမရှိဘဲဖြတ်တန်းသွားလာတာတွေပြုလုပ်နေမယ်ဆိုရင်ဖြစ်ပေါ်လာတဲ့ကိစ္စအဝဝကိုတာဝန်ယူမှာမဟုတ်ကြောင်းကိုလည်းတတိပေးဖော်ပြထားပါတယ်။ဒါအပြင်ဒီကနေ့မနက်10နာရီအချိန်လောက်ကလည်းနမ်ရင်ကျေးရွာအနီးမှာစစ်ကောင်စီတပ်တွေနဲ့ KIA နဲ့ PDF တို့ပူးပေါင်းပြီးစစ်ကြောင်းချီလာတဲ့စစ်ကောင်စီတပ်သားတွေကိုကြားဖြတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ပူတာဝမြို့နယ်စွန်ပြည်ရောင်ကျေးရွာအနီးတစ်ဝိုက်မှာမျက်နှာကြီးတံတွေဒီကနေ့တိုင်ဆက်လက်ကြားနေရဆဲဖြစ်ပြီးဒေသခံစစ်ရှောင်ပြည်သူတွေဟာတိုးထဲတောင်ထဲထွက်ပြေးတိမ်းရှောင်နေရတာကြောင့်နေထိုင်စားတောက်ရေးအတွက်ပုံမှုခက်ခဲလာမှာကိုစိုးရိမ်နေကြပါတယ်။ဖေဖော်ဝါရီလ3ရက်နေ့ကနေစွန်ပြည်ရောင်ကျေးရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကပြန်လည်ထူးစစ်ဆင်တိုက်ခိုက်ခဲ့တာကြောင့်ဒေသခံပြည်သူတွေဟာဘေးလွရာကိုထွက်ပြေးတိမ်းရှောင်နေကြတာဖြစ်ပါတယ်။လက်ရှိအခြေအနေနဲ့ရွာနီးတစ်ဝိုက်မှာနေစဉ်လက်နက်ကြီးတွေကြားနေရတာကြောင့်မိနေရဲ့ကိုမပြန်နိုင်သေးပဲဆက်လက်ထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံသူဦးကမြစ်ချနာတည်ရင်ဂျန်ကိုပြောပါတယ်အခုလည်းတမတ်လည်းမကြည့်တာလို့အိမ်ကနေကြစင်ကပ်တောင်ကြီးစစ်ခါနာမှာလို့မထက်ရုံအနေကပ်လည်းမကြည့်နေပဲထူနေကြတယ်မြစ်ပိုင်းတော့ခိုးလို့ဆရာတမတ်ညင်းနေတော့မတိကြသေးဘူးတမတ်တို့မင်းမင်းမိကကနေဒီမှာဆောင်းတောင်ကြီးနေဒီမှာတို့လည်းမကြည့်နေပဲကြည့်နေကြတယ်အခုကတမတ် KIA နဲ့ GDF တို့စစ်ကောင်စီစခန်းကိုပြန်မိုင်းထားတော့ဝိုင်းထားပြီးမှမြစ်တိုင်းဒီလည်းမကြည့်နေပဲအမြန်ဝမ်းမြောက်ထူနေကြတာပေါ့ဘေးလူရာတိုးတောင်တွေချဲထွက်ပြေးတိမ်းရှောင်နေကြတဲ့ပြည်သူတွေဟာနေရာထိုင်ခင်းနဲ့အစာအသောက်တွေခက်ခဲနေကြတာဖြစ်တယ်လို့တီးရပါတယ်။ပူတာဝမြို့နယ်အတွင်းကလုံရှာယံကျေးရွာ၊စွန်ပြည်ယံကျေးရွာနဲ့အင်းစီယံကျေးရွာတို့မှာဖေဖော်ဝါရီလ3ရက်နေ့ကစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့နှစ်ဖက်သက်တိုက်ပွဲတွေကြောင့်ပြည်သူတွေဟာထွက်ပြေးတိမ်းရှောင်နေကြတာ6ရက်နီးပါးရှိလာပြီပဲဖြစ်ပါတယ်။ဒီကနေ့မြန်မာစံတော်ချိန်ညနေ 9:00 အချိန်ကနေစတင်ကျင်းပနေတဲ့ One Championship ရဲ့ Bad Blood Council နဲ့ကျင်းပတဲ့ပွဲမှာမြန်မာပြည်ဖွားချင်းတိုင်းသားတီယထနဲ့ Indonesia Fighter Suno Do တို့ရှင်ပြန်ထိုးတက်ခဲ့ကြပြီးအဲ့ဒီပွဲရဲ့ပထမအချိန်မှာပဲတီယထကခန္ဓာကိုယ်ရဲ့မထိုးရမကန်ရနေရာတွေကိုနှစ်ကြိမ်တိုင်ထိမိခဲ့တဲ့အတွက်ကြောင့်အဝါကပ်ပြတတိပေးခံခဲ့ရပြီးနောက်အနိုင်အရှုံးမရှိဘဲပွဲပြီးခဲ့ရပါတယ်စင်ကာပူနိုင်ငံက Indoor Stadium မှာOne Championship ရဲ့ Bad Blood Council နဲ့ကျင်းပနေတဲ့ပြိုင်ပွဲမှာ Main Cut ပွဲစဉ်မှာတွဲဆိုင်6တွဲနဲ့ Lead Cut ပွဲစဉ်မှာတွဲဆိုင်4တွဲပါရှိပြီး Main Event အနေနဲ့ကတော့ Russia Fighter Anatoly Malikin နဲ့ Belarus Fighter Christian Godo ရဲ့ Interim Heavyweight World Champion ပွဲစဉ်ဖြစ်ပါတယ် Bad Blood Council နဲ့ကျင်းပနေတဲ့ပြိုင်ပွဲရဲ့ပထမပွဲစဉ်မှာ Chin Tainda Fighter Tia Chang နဲ့ Indonesia Fighter Suno Do တို့ကပန်တံဝိတန်ကနေရှင်ပြိုင်ထိုးတက်ခဲ့ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂတ်စတအတွင်းကကျင်းပခဲ့တဲ့ပွဲစဉ်မှာချင်းတိုင်းတာဖိုက်တာတီရဲ့ချန်နဲ့ကိုရီးယားနိုင်ငံသားဆောင်မင်ဂျုံတို့ရှင်ပြိုင်ထိုးတက်ခဲ့ကြပြီးသုံးချီအထိထိုးပြီးနောက်မှာတော့ဒိုင်းအစွန်အဖြတ်နဲ့တီရဲ့ချန်ရှုံးနိုင်ထားတာဖြစ်ပါတယ်။
မုန်ရင်ခရံဟူပင်မြို့နယ်နမ်ကျုံကျေးရွာအနီးမှာစစ်ကောင်စီတပ်ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေးတပ် PDF တို့ပူးပေါင်းပြီးဒီကနေ့7နှစ်ရီလောက်ကကြာဖြတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်စစ်ကောင်စီတပ်သားနေရာကျော်လောက်ကစစ်ကြောင်းထိုးချီတက်လာချင်းကြာဖြတ်တိုက်ခိုက်ခဲ့တာဖြစ်ပြီးတနာရီလောက်လက်နက်ကြီးလက်နက်ငယ်အစစ်မပြတ်ကြားခဲ့ရတယ်လို့ဒေသခံတဦးကမြစ်ချင်းသားတည်င်းချာနယ်ကိုပြောပါတယ်那是真呐，那俺这里我们这吃这种啊菜，哦，珍珠看的哎，我比珍珠看么大的耶。但那等阿样加入阿样收银多嘞，后边也是被抢好的，那人得了后边的地位比较了，当然多你了，慢慢变拉开了嘞，那鸡蛋旅游呗，露天的露家嘞，白白个来了没地步。ဒီကကြရှုံးမှုရှိနိုင်တယ်လို့ဒေတာခန်တွေပြောဆိုနေကြပေမဲ့မြစ်ချနာတည်တင်းချာနေအနေနဲ့အတိအချအတိပြုနိုင်ခြင်းမရှိသေးပါဘူး။ဒါအပြင်ဟိုပြမြို့အခြေဆိုင်ခလာရ40တပ်ရင်းကအင်အားအလုံးအရင်နဲ့ KIA တပ်မဟာ၈တပ်ရင်း41အနေမျိုးတို့သူစစ်စင်ဝင်ရောက်လာတာကြောင့်နမ်ကျွန်ကျေးရွာအနေစပေးတောင်ချင်းအောက်မှာတိုက်ပွဲပြင်းထန်ခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။အနံ့ပြောက်ရကနေအနံ့ပြန်ရရင်ကိုဗစ်ပြောက်သွားပြီလားကိုဗစ်ဖြစ်ရင်အနံ့ပြောက်သွားတာမှန်ပြီမယ်အနံ့ပြန်ရရင်တောင်ချက်ချင်းကိုဗစ်ကမပြောက်သွားပါဘူးတချို့အနံ့မပြောက်ပဲကိုဗစ်ဖြစ်နေသူတွေအများကြီးပါတချို့ကအနံ့ပြောက်တယ်ဆိုပေမဲ့ရာတီပေါ်တုတ်ကွေးကြောင့်နှာပိတ်ပြီးအနံ့ပြောက်တာမျိုးလည်းရှိပါတယ်ဘာကြောင့်လဲဆိုတော့တချို့ကအနံ့ပြောက်ပြီးရက်ပိုင်းလောက်နဲ့အနံ့ပြန်ရတဲ့အတွက်ကိုဗစ်ပြောက်သွားပြီလို့အထင်မှားတတ်ကြပါတယ်ဒါကြောင့်အနံ့ပြောက်လို့ပြန်ရသည်ဖြစ်စေမရသည်ဖြစ်စေလက္ခဏာပြတဲ့နေ့ကစပြီး14ရက်အိမ်မှာပဲတည်တံ့တယောက်တည်းခွဲနေဖို့လှုပ်ဆောင်ပါအိမ်သားတွေနဲ့ကင်းကင်းနေဖို့လိုပါတယ်ဒါမှမိမိမိသားစုနဲ့ပတ်ဝန်းကျင်ကိုဦးဆက်ခြင်းမှကာကွယ်နိုင်မှာဖြစ်ပါတယ်မချင်းနာတဲ့ဂျာနယ်ကတင်ဆက်တဲ့ရေဒီယိုအစီအစဉ်ကိုပတ်စံတနင်္လာနေ့ကနေတောက်ကြနေ့အထိညာ၈နာရီအချိန်တိုင်းမှာတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်နားဆင်နိုင်ပါပြီ။အချင်းပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမင်းချင်းသားသတင်းချာနယ် App, Facebook စာမျက်နှာ, Website နဲ့ YouTube တို့ကနေလည်းစောင့်မျှော်နားဆင်နိုင်ပါပြီ။